ောက်စနေကြရတော့ဒီဒီမျိုးဖိုတိုရှုပ်ပွဲတဲ့အဲ့လိုမျိုးပဲတိုင်မျိုးဖြစ်တယ်ပေါ့နော်အခုမမတို့ကလည်းအခုဆိုရှင်ခရီးမှာအရှုတင်ရတဲ့အခါကျတော့အခုဘယ်လိုပြောမလဲတင်စားလို့လေကမမခရီးသွားရဆိုရင်တင်စားလို့လေကရန်ကုန်တင်စားခရီးဆိုရင်မမရန်ကုန်အဲ့လိုဖြစ်နေမဆုံးဖြစ်ဘူးပြီးတော့တခြားတင်တဲ့ညီမလေးတွေကလည်းသူဟာနဲ့သူအလောက်ရှုံနေခဲကြတော့ဒီရက်နောက်ပိုင်းညီမအိမ်ပိုင်းမသိမဆုံးဖြစ်ဘူးပေါ့နော်ကို့အလုံးနဲ့ကို့မအားရဖြစ်နေကြတာပေါ့နော်ဟုတ်โอเคไอ้หมาซอเลยอืมคืออ่ะဟုတ်တယ်အဲ့မျိုးမစုံဖြစ်တော့ပါအပြုတ်လို့လဲဆိုတင်စားလဲတင်စားအလုပ်တွေလဲရှိရဲ့အမလဲအမအလုပ်တွေရှိရဲ့အခါကျတော့လေညီမခင်ရကတွေ့မယ်တွေ့မယ်ဆိုတာထက်မတွေ့ဖြစ်တော့ပုံပြီးတော့ရက်တီးရပုံများသွားရယ်ပေါ့နော်အဲ့ဒါနေကဲနောက်ရက်မှဆိုပြီးတော့ပဲအဲ့လိုမျိုး plan တွေနောက်ဆုံးနောက်ဆုံးရင်းနေမတွေ့ဖြစ်တော့အာတခြင်းနေရတော့တိုင်ဖြစ်တယ်ပေါ့နော်အမငါဘယ်လိုလေးဆိုခြင်းနေငါဘယ်လိုလေးလုပ်ခြင်းနေတခြင်းနေရတော့တွေ့မိသွားပြီ MTV ရက်မယ်ဆိုပြီး plan ထားလာ config ကြောင့်ရက်လိုက်ရယ်ပေါ့နော်အခုဒီနေ့ဒီအချိန်ထိပဲပေါ့နော်တချင်းနေအတန်နဲ့ညီမရဲ့အကောင်လုံးအတန်နဲ့တွေးမိပြီး MTV ရိုက်မယ်ဆိုပြီးအင်ကြီးလည်းချုပ်ပြီးသွားတယ်ဆန္ဒရည်နဲ့အဲဒီမဲ့ဒီ config ဖြစ်သွားတဲ့ခါကျတော့ရိုက်ကူးကြီးကိုနှာချလိုက်ရတယ်မရက်ဖြစ်တော့ဘူးဆိုပြီးတော့သူ့လိုတလဲပြေအာညီမရေများတော့တင်စားလို့လေကတငယ်ချင်းဟိုတငယ်ချင်းတော့ရှိပါတယ်ဒါပေမဲ့မပေါင်းဖြစ်တော့ဘူးပေါ့အရင်ကြီးဟိုညီမရေနဲ့အမြဲတမ်းတော်တော်လာလာဆိုရင်ကို့ညီမရေနဲ့ပဲပေါင်းဖြစ်တယ်ပေါ့နော်တငယ်ချင်းညီတော့ရှိတယ်ဒါပေမဲ့နည်းနည်းပပပဲပေါ့နော်နည်းနည်းပပလောက်ပဲပေါင်းဖြစ်တယ်ကို့ညီမရေကျတော့ပို့ပြီးတော့ပွင့်လေးနဲ့ပို့ပြီးရှင်းနည်းရဲ့ခါကျတော့တို့တွေနဲ့ပဲပေါင်းဖြစ်သွားတာပေါ့နော်ဟုတ်တို့တို့ညီကတော့အဲ့ပေါ်နော်တို့ရဲ့အရင်ကြီးဘရိုကဘေးနားမှာအကြာပေါ့နော်အကြာရဲ့ဒါပေမဲ့တို့ညကိုသဘောကျပါတယ်ကိုရဲ့အမနဲ့ကို့အကိုလိုဖြစ်နေရဆိုတော့လေဟုတ်တို့ညကိုလည်းဟုတ်တို့တွေ့ရတာဝမ်းတာရယ်ပေါ့နော်အဲ့လိုမျိုးအမြဲတမ်းပျော့ပျော့ရွှင်ရွှင်နေရောလေဟုတ်တော်တာတော်တော်မထားသေးရပါဘူးနော်ဘာလို့တင်စားရတဲ့တက်ကလည်းငယ်သေးရပြည့်တင်စားလည်းဉာဏ်ပညာမှာဒီထက်အများကြီးအောင်မြင်ချင်နေတဲ့အခါကျတော့အဲ့အခြေကိစ္စတော့ခဏလာတင်စားရထားရေပေါ့နော်တိတ်ပြီးအဲ့ဘက်ကိုအာယုံမထားဘဲနဲ့ကိုယ့်ရဲ့အနုပညာကိုပဲစောင့်ချပြီးလုပ်ချင်ပါရဲ့ဟုတ်ဒီလိုပါပဲအော်အဲ့ပေါ်နည်းနည်းလေးတင်စားစိတ်ကလေးနည်းနည်းလေးတင်စားအတကြရှိရောအော်တကယ်လို့ထားွားလို့ရှင်အဲ့လိုစိတ်ကအများဘယ်လိုဖြစ်မလဲဆိုနည်းနည်းစိုးရင်စိတ်တော့ရှိရပါတော့အဲ့ကြမထားသေးပါဘူးrelationship ကိစ္စနဲ့ပတ်သက်ပြီးတော့တိတ်ပြီးတော့မတိုင်မီဖြစ်ပါဘူးတင်စားလို့လေတခါလာလဲအလုပ်တခါလာလဲတွားမယ်လားမယ်ပဲဒီကိစ္စနဲ့ပတ်သက်ပြီးတော့သူတို့မတိုင်မီဖြစ်ပါဘူးဟုတ်ဟုတ်ကဲ့ပါတင်စားဒီထက်မကအများကြီးစူးစမ်းပါမယ်လို့ပြီးတော့ project တင်စားအောင်ဒီထက်မကအပေးရဲ့အတွက်တင်စားလေ project တွေအများကြီးများရေးစုတင်ပါတယ်တင်စားလေးဒီထက်မကအများကြီးများစူးစမ်းသွားပြီး project တွေကိုချက်ပြသွားမယ်အရာတွေလည်းရှိပါတယ်လို့ပြောချင်ပါတယ်ရှင့်ဟုတ်ကဲ့ပါရေးစုတင်ပါတယ်